ဟုတ်ကဲ့ပါအခုဖော်ပြမယ့်ဗီဒီယိုချက်ပြတဲ့ငန်းစာကတော့ကျွန်တော်တို့ laptop တွေပဲဖြစ်စေ desktop တွေပဲဖြစ်စေเนาะဘယ်ဟာမှာပဲဖြစ်စေလေ Windows 7 8 10နေမှာပဲဖြစ်စေကျွန်တော် virtual memory တူးချင်းတဲ့ငန်းစာကိုအခြေခံကြဆိုတာလက်တွေရောကျွန်တော်စာတွေရောပြပြတော့မှာဖြစ်ပါတယ်เนาะဆိုတော့က virtual memory တူးလိုက်ခြင်းအပြင်မြည်သူတော့အကျိုးကျေးဇူးရမလဲဒါက virtual memory တူးရဲဆိုတာ hard disk က page file ကိုယူပြီးတော့သုံးလိုက်တာဖြစ်ပါတယ်เนาะကျွန်တော်တို့ actually သုံးတာမဟုတ်ပါဘူးเนาะactually ကျွန်တော် reset တာမဟုတ်ပါဘူးကဲဆိုတော့က this PC regulate property ကျွန်တော်ရဲ့ RAM မှာဘယ်လိုမျိုး use ပဲတုံးထားတယ်လဲဆိုတာကိုကြည့်အောင်เนาะကျွန်တော် RAM 2GB ရှိပါတယ်เนาะ 2GB တိုးတော်ညာလဲဘလောက်ထိတုံးထားလဲကွန်ဆက်ကွန်မီထဲမှာ 1.8 ဘာကြောင့်ဖြစ်နေရတာလဲဆိုတာကိုကျွန်တော်ပြောပြချင်ပါတယ်တွက်ပေါ်တွက်နည်းနဲ့တကွပြောပြချင်ပါတယ် okay calculator ခေါ်လိုက်ပါအောင်မယ်နော် 1.8 ဘာဖြစ်ရတယ်ဆိုတာရှင်းရှင်းလေးပါစက်ရုံက memory ထုတ်ပေးတဲ့စက်ရုံကတော့ 1024 MB ကိုကျွန်တော်တို့က 1K ထုတ်ပေးလိုက်တာပါကွန်ပျူတာကတိုးတော်ညာလဲကွန်ပျူတာက data က 1000 MB ကို 1K လို့ပဲသိပါတယ် okay calculator နဲ့အတူတကွကျွန်တော်တွက်ပြပါမယ် okay အဲ့တော့ကွန်ဆက်ကွန်မန်မှာ 1.8 ကဘာကြောင့်ရောက်နေရလဲဆိုတာကိုကျွန်တော်ပြပြပေးပါဖြစ်ပါတယ်เนาะဒီမှာကျွန်တော် 2K သုံးထားတယ်နော် 1.8 ဖြစ်နေတယ်ဘာကြောင့်လဲ okay ဆိုတော့က 1K ကိုသူက 1000 MB လို့ပဲသိတာပါเนาะဟုတ်ပြီအဲ့တော့ 2K ကိုကျွန်တော်တို့က 1.24 MB အမြောက်2ဆိုပြီးတော့ကျွန်တော်မြှောက်လိုက်တော့2048ရပါမယ်เนาะ1024 အမြောက်เนาะကျွန်တော်တို့က2 okay အဲ့တော့ကျွန်တော်တို့ကညီ equal ချလိုက်ရင်ကျွန်တော်2048ရပါတယ်ဟုတ်ပြီ2048ရပြီကွန်ပျူတာကတိုးတော့ညာလဲ1000 MB ကို 1K လို့ပဲတည်တာအခု 2K ဆို2000 MB ကို2K okay အဲ့တော့48က waste ဖြစ်နေပါတယ်ထို့ကြောင့်48ကိုကျွန်တော်တို့ကပြန်ပြီးတော့နှုတ်ရပါအောင်မယ်เนาะ okay အဲ့တော့48ကိုကျွန်တော်နှုတ်လိုက်တော့1952ရပါတယ်ဟုတ်ပြီ1952ရရင်နောက်မှာကျွန်တော်တို့ကစက်ရုံကဒီ mouse ကနေပြီးတော့ကျွန်တော်တို့စက်ရုံ mouse ထုတ်လိုက်တယ်ကွန်ပျူတာစက်ရုံကနေထုတ်လိုက်တဲ့ mouse ထဲမှာကျွန်တော်တို့ virtual memory ထုတ်ပေးလိုက်တယ်ထည့်ပေးလိုက်တယ်เนาะအမှက first beginner ရဲ့အတွက်ကတော့လွယ်ကူကူပေါ့ဗျာသူက64မှနေပြီးတော့ကျွန်တော်တို့က 412လောက်ထိကိုသူကလုတ်ပေးထားတယ်เนาะတတ်မှတ်ပေးထားတယ် maximum လောက်ထိအဲ့တော့ကျွန်တော်တို့ကနှုတ်ကြည့်ရမယ်ပေါ့ဗျာ64ကနေစပြီးတော့ first beginner က MB ကဘယ်လောက်သုံးထားလဲ display အတွက်ဘယ်လောက်သုံးထားဆိုတိုးပြီးတော့နှုတ်သွားပေါ့ဒါကတော့ကျွန်တော်စိတ်မဲနဲ့128လောက်သူက3ထောက်လောက်တယ်ဆိုပြီးတော့ကျွန်တော်ကစိတ်မဲနဲ့နှုတ်လိုက်တာပါ1824ရပါတယ်ကွက်တိပါပဲ1825နဲ့1852နဲ့နော် okay ဒါကတော့ digital ရနဲ့အနေချင်းကွာသွားတာဖြစ်ပါတယ်နော်အားလုံးပဲသဘောပေါက်တယ်ထင်ပါတယ်ဒါကကျွန်တော်တို့ memory use able နဲ့ display အတွက်ကိုဘယ်လောက်သုံးထားရဲဆိုတာတွက်ဖို့အတွက်နေဖြစ်ပါတယ်အဲ့ဒါကတိုးပုံတိုးနည်းကိုလည်းနောက်လာမဲ့ chapter မှာကျွန်တော်ထပ်မံပြီးတော့ဖော်ပြပါအောင်မယ်ဗျာနော် okay ဟုတ်ပြီဆိုတော့ကကျွန်တော်တို့အခုလက်ရှိ virtual memory တိုးချင်းလောက်တော့မယ် start menu setting သွားမယ် okay start menu setting ပြီးရင်တော့မှာဘယ်လိုသွားမလဲ system ကိုကျွန်တော်တို့သွားပါမယ်เนาะ okay system ကိုသွားပါမယ် system ကိုကျွန်တော်တို့က system နဲ့ကဘယ်ကိုသွားအောင်မှာလဲ system နဲ့က storage ကိုထပ်မံပြီးတော့ကျွန်တော်တို့ကသွားမှာဖြစ်ပါတယ်เนาะဟုတ်ပြီဘာလဲဆိုတာအဲ့ဒီဟာဘာလဲvirtual memory တိုးခြင်းမဟုတ်သေးပါဘူးဒါလည်းစပြီးတိုးဖို့အတွက်ကိုယ့်ရဲ့ virtual memory ဘယ်လောက်ရှိရဆိုတာကိုကြည့်ပုံကြည်နီလေးဖြစ်ပါတယ်เนาะအဲ့တော့ခက်ခဏဆောင်းမှာဒါသူ calculate လုပ်နေရပါ initialization လုပ်နေတာပါเนาะ okay ဟုတ်ပါပြီခဏလေးတော့ဆောင်းပြီပါ okay ပြီးရင်အဲ့ဒါကောင်ပြီးရင်အောက်က show more category ကိုကျွန်တော်ကနှိပ်လိုက်ပါမယ်okay အမှ system and reverse ပါပါတယ် system and reverse မှာကျွန်တော်တို့နှိပ်လိုက်ပါမယ် okay အမှ virtual memory 1.37 ပါပါတယ်ဟုတ်ပြီအဲ့ဒီ1.37 ဟာကကျွန်တော်တို့အခုလက်ရှိသွားကြည့်နေရမှာတွေ့ပါလိမ့်မယ်เนาะ okay အဲ့တော့သွားကြည့်ဖို့ကြည့်နေကကျွန်တော်တို့ကထုံးစံတမဲ့ this PC regulate propertyဘေးနော်မှာ system protection ဆိုတာ system restore ဓာတ်ရသွားတဲ့ပုံစံလေးပါတိုးတော့ညာလဲ system restore လုံးမှာမဟုတ်ပါဘူးသူ့ရဲ့ဘေးနာက advanced ပါเนาะ advanced လောက်ပါမယ် okay advanced အောက်က setting မှာ performance advanced အောက်က performance အောက်က setting မှာဟုတ်ပြီ setting ပြီးတော့ advanced ကိုထပ်သွားပါတယ်အဲ့မှာတွေ့လာမယ်เนาะကျွန်တော်တို့112552เนาะအဲ့လိုဖြစ်နေပါတယ်အဲ့ဒါကသူခုနကတော့ digital ရကွာတာเนาะ137ဆိုတာ 1.37ဆိုတာဖြစ်နေပါတယ်အခု main နေမှာเนาะအဲ့ဒီ main နေတာကအပေါ်က automatically page file ဖြစ်နေလို့ပါ window ကိုတတ်မှတ်ထားလို့အဲ့ဒါအမှန်လေးကိုဖြုတ်လိုက်ပါတယ်
Okay အမှန်လေးကိုဖြုတ်ပြီးနောက်မှာကျွန်တော်တို့က initial ကိုစပြီးတော့လုပ်ပါတော့မယ် Okay စလုပ်တဲ့နေရာမှာဒီနေရာမှာကျွန်တော်တို့ကစာတွေ့လက်တွေ့လိုးလာပါပြီเนาะရန်တမ်းမျိုးတိုးလို့မရတော့ပါဘူးเนาะအဲ့တော့ကျွန်တော်တို့စာတွေ့လက်တွေ့လောက်အောင်ကျွန်တော် calculator အရင်ဆုံးခေါ်လိုက်ပါဦးเนาะ calculator ပျောက်သွားပြီတင်လိုက်ပြီထင်တယ် Okay calculator ကျွန်တော်ပြန်ခေါ်လိုက်ပါဦးမယ် calculator ခေါ်ပြီးရင်ဘာကြောင့်ဖြစ်တဲ့ bluetooth ကတင့်တယ်လဲ 2K ဆိုရင် 2K ကိုပဲဖြစ်စေ 4K ပဲဖြစ်စေဘယ်လိုတက်တယ်လဲဆိုတာကျွန်တော်တို့စတွေ့အရာကိုကျွန်တော်တို့သေချာကြည့်ကြအောင် Okay စတွေ့ကဘာပြောလဲ initial size is 1 I have and 1.5 ပေါ့ဗျာ 1.5 တဝက်ခွဲနဲ့ the amount of the share memory system memory တကယ် actually ရှိတဲ့ memory နဲ့ 1.5 ကိုမြှောက်လိုက်ပါ initial size မှာထည့်ရမယ်ဟာက the maximum အမြင့်ဆုံးမှာထည့်ရမယ်ဟာက3နဲ့မြှောက်ပါတယ် initial size တကယ် actually size ကို3နဲ့မြှောက်ပါတယ်ဆိုထို့ကြောင့်လက်ယူစင်ငါပြောတော့မယ်ဆိုမင်းမှာ focus ရှိရဆိုပါတော့1024ကို4နဲ့မြှောက်တယ်4096ရတယ်အဲ့ဒီဟာ actually အဲ့ actually ကို initial size မှာလောအောင်မှာ1.5နဲ့4096နဲ့မြှောက်အဲ့တော့7144ရတယ်ဟုတ်ပြီအောက်က maximum size မှာလောအောင်မှာက3နဲ့မြှောက်အောင်မယ် Okay ဟုတ်ပြီနော်7144ကို3နဲ့မြှောက်ဒါမျိုးတွေကိုကျွန်တော်တို့ကလောက်ရပါမယ်နော် Okay အဲ့ဆိုရင်နားလဲသဘောပေါက်မယ်ထင်တယ်ဆိုတဲ့တဲ့ဘက်က actually ကိုယ့်ရဲ့ actually ရှိတဲ့ကောင်ကိုအစပဲ initial size မှာ1.5နဲ့မြှောက်maximum size မှာကကျွန်တော်တို့3နဲ့မြှောက်နော် Okay ဒါလေးဆိုရင်နားလဲသဘောပေါက်မယ်ထင်ပါရဲ့နော်မျက်စိနဲ့မြင်တာလားမသိဘူးကိုယ့်အကို RAM ဘလောက်ပဲရှိရှိအဲ့ရှိရဲ့ကောင်နဲ့1.5နဲ့အစုံမြှောက်နောက်ပြီး3နဲ့မြှောက်ပါနော်ဒါလေးကိုပြောချင်တာပါOkay ဆိုတော့ကအများကြီးတော့မဟုတ်ပါဘူးဗျာเนาะကျွန်တော်တို့အဲ့တော့ကျွန်တော်အခုက1024 sorry เนาะ20 2နဲ့မြောက်တော့2048ရရယ်เนาะခုနကတော့2048ဒါ2048 MB initial size ကရှိတာ2048 MB ဖြစ်တယ်2048 MB ဖြစ်တော့ကျွန်တော်တို့က initial က1.5နဲ့သူကမြောက်ခန်းတယ်เนาะအဲ့တော့2048เนาะမြောက်ကျွန်တော်တို့ကသူက initial size မှာထိပ်ဖို့အတွက်ကိုပြောရလေ initial size နဲ့ maximum size ကိုပြောတယ် Okay အဲ့တော့ကျွန်တော်တို့ကဘာနဲ့မြောက်မလဲဆိုတော့ 1.5 နဲ့မြောက်မှာเนาะ20 wow အမြောက်ပြီးတော့ 1.5 နဲ့မြောက်လိုက်မယ် Okay 1.5 နဲ့ဒါ initial size actually ကို initial size မှာထိပ်ဖို့အတွက်1.5 နဲ့မှာတော့30723K ရတယ်เนาะ Okay 3K ရပါတယ် Okay သူထပ်ပြီးတော့ပြောတာsorry เนาะကျွန်တော်က keyboard မသိမကောင်းလို့307 okay ရပြီ sorry ကျွန်တော် keyboard ကနာမလို့တချို့ဘာ keyboard key တချို့ကဟိုဖြစ်နေလို့เนาะကျွန်တော်ဝါလို့လက်ပါ okay အဲ့တော့အားလုံးပဲသဘောပေါက်ပြီထင်တယ် okay အဲ့တော့ကျွန်တော်တို့က1024 sorry 1024မဟုတ်ပါဘူး sorry เนาะ2048ကျွန်တော်တို့ကအမြောက်ကျွန်တော်တို့က3 okay equal 7144เนาะအဲ့တော့ maximum ထဲမှာထည့်ရမှာက7144 MB 6GB ပေါ့ဗျာเนาะ 6GB เนาะအဲ့တော့ဒါကကျွန်တော်တို့ headset ပေါ်က page fan ကိုယူပြီးတော့တုံးလိုက်တာပါ headset ကလွတ်နေတဲ့အပိုင်းလေးကိုကျွန်တော်တို့ကတုံးလိုက်ခြင်းဖြစ်ပါရဲ့เนาะ 6GB လောက်တုံးမယ်ဆိုပြီးတော့တုံးလိုက်ခြင်းဖြစ်ပါရဲ့ပြီးရင်တော့ဆက်ပေါ့ဗျာเนาะ okay သဘောပေါက်တယ်တဲ့เนาะအားလုံးပဲနားလည်မယ်တဲ့စာတွေလက်တွေကျွန်တော်ပြောတော့တယ်အကျိုးကလေးနဲ့ဘလို့ initial set ကဘလို့เนาะ maximum set ကဘလို့ဒါမျိုးတွေကိုကျွန်တော်ပြောသွားတယ်ခြင်းဖြစ်ပါရဲ့เนาะပြီးရင်တော့okay ပေါ့ဗျာเนาะဒါလေးပြီးသွားရင်တော့ okay ပေါ့ပြီးအမှပြောင်းလဲလာတွေ့ပါလိမ့်မယ်เนาะ okay เนาะအားလုံးပဲသိပြီထင်တယ်ပြောင်းလဲသွားတယ် okay ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ပြောင်းလဲတာကိုထပ်ပြီးတော့ကြည့်ကြအောင်ဗျာတေချာလေးကြည့်ကြအောင်เนาะပြောင်းလဲသွားတာ okay okay ကျွန်တော်တို့ဒီမှာအဲ့ဒါခဏ refresh လုပ်လိုက်ပါအောင်နော် refresh လုပ်မှသူပြောင်းလဲတာလေးကိုခဏစောင့်မလားကျွန်တော်ထုံးစက်တိုင်းပဲ this PC regulate property နော် okay property system protection okay system protection advanced ပြီးအောက်က performance အောက်ကကျွန်တော်တို့က setting performance အောက်က setting သွားမယ်performance အောက်က setting ပြီးနောက်က advanced ကိုသွားမယ်တွေ့လားเนาะဒီမှာပြောင်းလဲနေပြီเนาะokay အားလုံးပဲနားလဲသဘောပေါက်မှထင်မယ်เนาะအားလုံးပဲနားလဲသဘောပေါက်ထင်တယ်နားမလဲအောက်က messenger သူဒီမဟုတ် comment မှာခေါ်ဆိုမေးမြန်းနိုင်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးထူးတင်ပါတယ်ခင်ဗျာနားလဲနိုင်ကြပါစေခင်ဗျာ